မနက်ဖြန်ဒီဝါရှင်တန်မြို့တော်မှာရှိတဲ့မြန်မာတရုံမှာမြန်မာနိုင်ငံသားတချို့ကြိုတင်မဲစပေးဖို့ပြင်ဆင်နေကြပါပြီ။ဝါရှင်တန်မြို့တော်မှာကြိုတင်မဲပေးနိုင်သူ130ကျော်ရှိတယ်လို့တန်ယုံကစည်းရင်းထုတ်ပြန်ထားပါတယ်။ဒီထဲမှာဒီပထမဆုံးအကြိမ်ဆန္ဒမဲပေးနိုင်ဖို့မျှော်လင့်နေသူတူဖြစ်တဲ့ကိုတန်းထွတ်အောင်ကိုကိုအောင်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်။ဟုတ်ကဲ့ပါကိုတန်းထွတ်အောင်ခင်ဗျာအခုလိုတွေ့ဆုံမေးမြန်းခွင့်ပေးတာအထူးပဲကျေးဇူးတင်ပါတယ်။ဆိုတော့ဒီမကြခင်မှာပေါ့လေဒါပြည်ပရောက်ဒီအမေရိကန်ပြည်ထောင်စုရောက်မြန်မာနိုင်ငံသားတွေအနေနဲ့ကြိုတင်မဲဆန္ဒပေးနိုင်တော့မှာပေါ့။ဆိုတော့အဲ့လိုကြိုတင်မဲဆန္ဒပေးနိုင်ဖို့အတွက်ဒီပုံစံ15လျှောက်လွှာကိုတင်ထားတာရှိပါလားခင်ဗျာ။ကျွန်တော်ပါကျွန်တော်နှစ်ခါတော့ဒီရှစ်လပိုင်းကျွန်တော်ဗမာပြည်ရလေဒီကိုလာခဲ့တယ်ပေါ့နော်မလာခင်တည်းကကျွန်တော်ဒီမှာရှိမယ်ဆိုတာသိလို့အီးမေးလ်နဲ့တစ်ခါတော့မြန်မာတန်ယုံပို့ခဲ့ပါတယ်ဟိုဒီအီးမေးလ်နဲ့ပို့လိုက်တော့တန်ယုံဘက်ကနေပြီးတော့တစုံတရာဟိုလက်ခံရရှိကြောင်းဟိုအကြောင်းပြန်တာမျိုးရှိလားခင်ဗျကျွန်တော်ပထမတစ်ခေါက်တင်တော့မရှိလို့ပဲဒုတိယတစ်ခေါက်တင်လိုက်တာပေါ့နော်ဒါဟိုအဲ့တော့ဒီရောက်တော့ကျွန်တော်ဖုန်းဆက်တော့မေးလိုက်တယ်နှစ်ခါဆက်လိုက်ရတယ်ပေါ့ဒီပထမတစ်ခါကျတော့လေသူကဟိုအဲ့ဒါဂိုင်းနေလို့ကမရှိလို့ဆိုဒုတိယတစ်ခေါက်ဆက်တော့ကျတော့ရှိတယ်တဲ့အိမ်ဖောင်သူလက်ခံရရှိတာတယ်ဘာမှမပြောလိုက်မယ်လို့ပြောတယ်မြန်မာပြည်မှာဆိုရင်တော့မဲဆန္ဒရှင်စင်းတွေကိုထုတ်ပြန်ထားတာမျိုးရှိရလေဒီမှာကျတော့ဒီလိုကြိုတင်မဲဆန္ဒဟိုပေးမဲ့လူတွေရဲ့စင်းကိုတန်ယုံတွေဘက်ကဟိုထုတ်ပြန်တာမျိုးမရှိဘူးဆိုပြီးတော့ဟိုပြောတဲ့မျိုးလည်းကျွန်တော်တို့ကြားရပါတယ်ခင်ဗျာကျွန်တော်တို့ဒီမှာရှိနေတဲ့ဗမာရဲ့စင်းကိုသူတို့ရှိတဲ့နယ်လို့ထင်တယ်ဘာဖြစ်လဲဆိုတော့ကျွန်တော်တငယ်ချင်းတချို့သူတို့အီးမေးလ်ပို့တယ်ဒါပေမဲ့အများစုကမရဘူးဒီဖောင်တင်ဖို့ဆိုတင်ရမှန်းမတော့မသိဘူးကျွန်တော်တငယ်ချင်းတချို့ကျွန်တော်ပြောတယ်အမေပြင်းနေကြမှာတော့ပေးလို့ပြရဘူးလားအဲ့လိုမျိုးကြီးလည်းရှိတော့နင်တို့အခက်ခဲရှိတယ်ဆိုတော့ဒီတန်ယုံမှာဘလို့မဲပေးရမယ်ဆိုတော့တည်ပြီးပြီလားအဲ့ဒါလည်းကျွန်တော်ဂါဂနနဟိုကျွန်တော်ကတော့ဒီ Facebook မှာတွေ့တဲ့ဒီဗီဒီယိုဖိုင်ရရပါရဲ့စင်တိအဲ့တော့တည်တာပေါ့ဒါပေမဲ့ဂါဂနနကျွန်တော်တို့တေချာရှင်းပြရတော့မရှိဘူးဒါပေမဲ့တန်ယုံကတော့ဖုန်းဆက်တုံးကတော့ပြောတယ်အဲ့နေကြရင်တော့မဲကြိုတင်မဲပေးရမယ်နေကြရင်တော့လာခဲ့ပါတဲ့ရပြီတဲ့အဲ့လိုတော့ပြောတယ်ဟုတ်ဦးဘယ်နေ့တွေမှာမဲပေးလို့ရမယ်ဆိုတော့သိပြီလား October 18 session မှာပေးရမယ်လို့ပြောတယ်ကြိုတင်မဲဆန္ဒပေးဖို့အတွက်ဒီမြန်မာတန်ယုံဘက်ကနေလောက်တာကင်လာနဲ့ပတ်သက်ပြီးတော့ဟိုကျင်းတဲ့အားရမှုရှိရလားဟိုနေ့ကကျွန်တော်ဖုန်းဆက်တုန်းကတော့ကောင်းကောင်းမွန်မွန်နဲ့ပြောတယ်ပြီးတော့ဘေးရဲ့တငယ်ချင်းတွေကိုလည်းတတိပေးနှိုးဆော်လိုက်ပါဒီ form တင်ဖို့ပေါ့နော် deadline မတိုင်ခင်အဲ့လိုမျိုးပြောတာအဲ့ဒီရတော့ကျွန်တော်တော်တော်လေးအားရတယ်သူတို့ရဲ့ထုံးကစားသူတို့အတန်ကစားအကုန်လုံးလုံးဝကောင်းပါတယ်ဒါပေမဲ့တခုရှိတာဒီလိုအဲ့လိုဒီမှာရှိရမြန်မာနိုင်ငံသားကိုကျွန်တော်ခုနပြောလို့ပဲအဲ့လိုအီးမေးလ်နဲ့ပို့ပြီးတော့အရောက်တိုင်းမပို့တာတွေလို့သိရမလားအဲ့လိုမျိုးကြာနည်းနည်းလေးတိတ်ပြီးတော့ကျွန်တော်ကျင်းနေမှုအားရမှုမရှိဘူးလားဆိုတော့ပထမဆုံးအချိန်မဲပေးမဲ့သူတယောက်အနေနဲ့ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ဟိုဘယ်လိုမျှော်လင့်ထားလဲခင်ဗျဒါကိုကျွန်တော်ကအကောင်းလဲမြင်ချင်တယ်တနည်းတတိလည်းရှိရမယ်လို့ထင်တယ်ဘာဖြစ်လဲဆိုတော့ဒီကောက်ပဲကောင်းရှိဥက္ကဋ္ဌကလည်းပြောတာမက်စင်းက30ရာခိုင်နှုန်းလောက်ပဲမှန်ဘူးအာမခံတယ်ဆိုတော့နောက်ပြီးတော့ဒီမြန်မာပြည်တွင်းမှာလည်းဝန်ထမ်းတွေကို NLD ကိုမဲပေးရင်ဘာဖြစ်မှာပါ냐အဲ့လိုချင်းချောက်တာတွေရှိတယ်လို့ကျွန်တော်ကြားရတော့ဒါဒီရေးကောက်ပဲတရားမျှတမှုရှိမလားဆိုတော့လည်းမေးခွန်းထုတ်ချင်တယ်ဆိုတော့ပထမဆုံးအချိန်ဆန္ဒမဲပေးမဲ့သူတယောက်အနေနဲ့ကိုယ့်ရဲ့ဒီဆန္ဒမဲတပြားဟာဘယ်လောက်ထိအရေးပါတယ်လို့ရောထင်လဲခင်ဗျကျွန်တော်ကတော့ဒီဒီမိုကရေစီနိုင်ငံမှာပဲနေလို့လားမသိဘူးဒီကျွန်တော်တငယ်ချင်းတွေအားလုံးမဲပေးမဲနေဆိုအရန်တက်ကြွကြတယ်အဲ့တော့ဒီမဲတပြားဘယ်လောက်ထိတန်ဖိုးရှိလဲဆိုတော့ကျွန်တော်ကတော့နားလည်ထားတယ်ဒီမိုကရေစီနိုင်ငံတနိုင်ငံမှာနောက်ပြီးတော့ဟိုကို့မဲတမဲဆိုပြီးတော့ကို့မဲတမဲလေးမရလိုက်ရုံနဲ့ဘာမှဖြစ်ပါဘူးလို့ကျွန်တော်ဘယ်တော့မှမထင်တော့ဘာဖြစ်ဆိုတော့ကို့မကြိုက်တဲ့ပါတီကကို့တမဲလေးမရလိုက်ရုံနဲ့ကတ်ပြီးတော့လဲနိုင်ဝါနိုင်တယ်အဲကြောင့်ကျွန်တော်မဲအပြားတိုင်းကိုတန်ဖိုးထားပါတယ်မဲပေးရင်ရောဘလို့ပါတီအဖွဲ့အစည်းမျိုးကိုပေးမယ်ဆိုပြီးတော့စဉ်းစားထားတာမျိုးရှိလဲခင်ဗျာကျတော့ကျတို့နိုင်ငံကပြည်သူလူထုအများစုရဲ့နေစဉ်နဲ့နေစဉ်ကြုံတွေ့ရတဲ့ဘဝတွေကိုမြင့်တင်ပေးနိုင်မဲ့ပါတီတစ်ခုကိုမဲပေးခြင်းတယ်ပေါ့စီးပွားရေးအဖြစ်နိုင်ငံရေးလူမှုရေးပညာရေးကျန်းမာရေးနောက်ပြီးတော့ကျတို့ဟိုမြန်မာနိုင်ငံကိုကမ္ဘာလယ်မှာဂုဏ်သိက္ခာရှိတဲ့နိုင်ငံတစ်နိုင်ငံအနေနဲ့လူတွေမြင်လာဖို့လုတ်ပေးနိုင်မဲ့အစိုးရတရက်ကိုကျွန်တော်လိုချင်တယ်ကျွန်တော်နိုင်ငံခြားမှာနေတဲ့လူတွေဆိုရင်မြန်မာနိုင်ငံကလာဆိုတိတ်မျက်နှာမပွင့်အောင်အဲ့တော့အဲ့လိုဖြစ်ဖို့အတွက်မြန်မာဒီပါတီကဟိုဥစားပေါ့ဒီလိုလုတ်ပေးနိုင်မဲ့ပါတီမျိုးကိုကျွန်တော်မဲပေးချင်တယ်ကိုတန်းထောင်ကမကြခင်မှာပေါ့လေဒါပထမဆုံးအချိန်မဲပေးမှာပေါ့ဆိုတော့အခုကိုနေထိုင်ကြီးပင်းခဲ့ရာကာလတစ်လျှောက်လုံးမှာပေါ့လေကိုတိုင်းပြည်ရဲ့အနေအထားနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲဘယ်လောက်ထိအောင်ဟိုအားရကျေနပ်စရာဟိုကောင်းလဲခင်ဗျာအမေရတာတွေကပုံများနေဘာဖြစ်လို့ဆိုတော့မြန်မာနိုင်ငံမှာဆိုရင်အင်တာနက်ကလည်းအလုံးလေးလေတာကိုပဲကြည့်ရုံနဲ့အချိန်ကကုန်းကုန်သွားတယ်ပတ်စံတွေပေးရကုန်သွားတယ်။နောက်မီးရလည်းကျွန်တော်တို့ဆိုတခါခါကျရင်ငယ်ငယ်တုန်းကနောက်ပိုင်းမှာမီးဆက်ဝယ်လိုက်တာ။အရင်တုန်းကဆိုရင်ဖျောင်းနိုင်လေးနဲ့
မီးဖျောင်းနိုင်ပြီမဲ့စားလုပ်ခဲ့ရတဲ့နေ့တွေလည်းရှိတယ်ဟိုမီးဆက်ကလည်းနှုတ်ရင်ဆူရည်တယ်အဲ့တော့အထက်ခဲတွေကတော့မျိုးစုံပါပဲနောက်ရေမြတာတွေလည်းရှိတယ်အဲ့တော့ရေဖြတ်ပြီးဟေးဆိုကျွန်တော်တို့အရန်ခက်ခွဲကြုံတယ်အဲ့တော့အခက်ခဲကတော့နေ့တိုင်းကြုံခဲ့ရတဲ့အတွက်အားရမှုကမရှိရများတယ်ဆိုတော့မကြခင်မှာပေါ့လေဒါမြန်မာပြည်မှာဒါရွေးကောက်ပွဲကျင်းပတော့မှာပေါ့ဆိုတော့ဒီရွေးကောက်ပွဲကျင်းပတဲ့အခါမှာလည်းပဲဒါလူလူတွေအားလုံးမျှော်လင့်ထားတဲ့အတိုင်းဖြစ်လာမယ်ဆိုလို့ရှိရင်ကိုလူငယ်ចောင်းသားတယောက်အနေနဲ့ပေါ့နော်ကိုတန်းထောင်အောင်အနေနဲ့ဒီရွေးကောက်ပွဲအလွန်ကာလတွေမှာကိုတိုင်းပြည်နဲ့ပတ်သက်ပြီးတော့ဟိုဘာတွေလှုပ်ပေးမလဲဘာတွေလှုပ်ချင်တယ်ဆိုတဲ့ဆန္ဒရှိလေကိုရဲ့အိမ်မက်ပေါ့လေအော်အချင်းနေချင်းကပေါ့လေမူတည်တယ်ရောနော်ဘာလို့ဆိုအဲ့ခါကျရင်ဟိုကျွန်တော်လှုပ်ချင်တာနဲ့အချင်းအနေနဲ့ kait ဟုတ်မှာအဲ့တော့ကျွန်တော်တော့ဖြစ်ဟိုတိုင်းပြည်အတွက်ဆိုရင်ဘယ်အခန်းကဏ္ဍကပဲလောက်ရလောက်ရကျွန်တော်လုပ်ဖို့စဉ်းသင့်ပါဒါပေမဲ့ကျွန်တော်တကယ်အဓိကဝါသနာပါပြီးတကယ်လုပ်ချင်တာကပညာရေးစနစ်ပေါ့နော်ကျွန်တော်ဒီပညာရေးကိုကျွန်တော်ဒီအောက်ခြေတန်းလူတန်းစားတိတ်ပညာမတတ်ဘူးအဲ့တော့ဒီအောက်ခြေတန်းလူတန်းစားအတွက်ဟိုပညာပေးဖို့အတွက်ဘယ်လိုလုပ်ရမလဲဆိုတာစိတ်ဟိုနည်းစိတ်ကူးစဉ်းစားသွားမယ်ပေါ့နော်ပြီးတော့သူတို့လည်းကိုယ်တိုင်အလကားစာသင်ပေးဖို့စည်တနာနဲ့စာသင်ပေးဖို့လည်းစီစဉ်နေရှိပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျကိုတန်းတော်ကျေးဇူးတင်ပါတယ်